ဒိကများလုံးမဲမင်္ဂလာပါရှင်။အပိုက်ကားစီစဉ်ကဏ္ဍညှို့ဆို့လိုက်ပါရတယ်။ကျွန်တော် channel ကနေကားတည်းစည်းစီအကြောင်းကိုအပတ်စဉ်သုံးသပ်ပြောဆိုပေးတော့မှာဖြစ်ပါတယ်။ဒီတစ်ခေါက်တော့ Mazda 3 2019အကြောင်းကိုမိတ်ဆက်ပြောဆိုပေးမယ်။ဒီကားရဲ့ထူးခြားချက်တွေဘာတွေရှိလဲဆိုတာတို့တို့ကြည့်အောင်။ Mazda 3 2019ကား review မှာတော့ပရိသတ်များမြင်တဲ့အတိုင်းတခြားကြည့်ပြီးပြီဆိုရင်တော့ကားမောင်းသူတွေပိုင်ရှင်တွေအနေနဲ့ရည်သွေးကောင်းတဲ့ပြည်စွေပြင်ရိုးရှင်းတဲ့တည်တည်တဲ့ဒီဇိုင်းအရွယ်စားကြီး analog gauge တွေကတစ်ဖက်တစ်ချက်စီ digital အမြင်လုံးပြကရိယာကလည်း analog gauge တခုလိုအသွင်ယူထားတယ်။ Mazda ဟာအရင်က 3-slain gun slide display ကိုညံ့ရှိရှိဖယ်ရှားပစ်ခဲ့ပါတယ်။ခေါမိုးကိုအပြင်ဘက်မှာခောက်ထားပြီး interior ထိုင်ခွတ်ကစာလုံးသေးသေးတဲ့အမြင်လုံးကိုပြတာရယ်။အဲ့ဒီအရာမှာ have a display ကိုအစားထိုးခဲ့ပြီးကားလီကာမန်မော်မှာအရွယ်တော်တင်ကြီးပြီးရှင်းလင်းပြောင်ပြစ်ဖြစ်ပေါ်စေတယ်။ ထိပ်ဆုံးမှုပုံစံတွေကတော့ AR ဒီကနေမြင်ညှမ်းချပြီ CRB ကလည်း BMW ရဲ့အစိပ်ပိုင်း8.8လမှာအရွယ်ဖန်သားပြင်အသည်ကမော်ဒယ်တိုင်းမှာပါဝင်ပြီးတော့ Dashboard ပေါ်မှာတက်ဆင်ထားတယ်။မောင်းနေမှုစွာစီမတက်ရောက်စေဘူးတဘာဝမကြောင်လောက်ပါပဲ။ Touch Screen မပါတော့ဘူး။ပုံမှန်အဖြစ်ထိ ंच ုတ်တာကတော့ခလုတ်ခုံအတွင်းကရွေးစားချည်ရဲ့ Commander Knob ပါ။ ဒီတိုင်းွက်တည်းရဲ့ညာဘက်မှာတကယ်ထိ ंछ ုံမှုရှိနေရယ်ဘဘတ်ဒါမမဟုတ်ညာဘက်ကိုတွန်းလိုက်မယ်ဆိုရင်တချင်းရှင်းသောအုပ်ဖို့ကိုရေးပေးလိုက်မယ်။အာတီကရရှိထားတဲ့ကောင်းတဲ့အရာတစ်ခုကသတင်းပိဖြောပြေးစနစ်မီနူးတိဆောက်ပုံကချိုးချောင်းစီလျောရယ်တွုံးပြံမှုလှင်မြန်နေ။ function တစ်ခုစီတိုင်းကအသေးစိတ်ကြကြပေါ်လင်းနေ။အရာတော်တော်များများကိုလည်းသိရှိအသုံးချနိုင်နေတယ်။တင်းအတွက်လမ်းညွန်ပေးမဲ့ဘိုး center point ကိုထိညှိပေးရလို့မျိုးပေါ့။ဖန်သားပြင်ကလည်းတည်တည်ချာချာရှင်းပြပေးတယ်။သိနေတဲ့လိုင်းများကြီးရှိတဲ့ Orion ကိုဘယ်လိုချိန်ညှိပေးလဲဆိုတာကိုပါပြသပေးတယ်။ စပီကာဆနှစ်လုံးနဲ့အတန်စနစ်ကဆွဲဆောင်နိုင်တဲ့ရွေးချယ်စရာပါအော်ဒီယိုစပီကာရှစ်လုံးတပ်ဆင်ထားမှုကလည်းတကယ်ကိုသိတာအရှင်းလင်းပြီးဆွဲအားပြေသွားတယ်။အဲ့ဒီစနစ်နှစ်ခုလုံးမှာတကောင်မှာမြုပ်ထားတဲ့အလယ်လတ်စားစပီကာတွေတော့မပါဘူး။အဲ့ဒီစားစပီကာတွေကကိုယ်ပိုင်နေရာမှာရှိပြီးတော့အင်စထရူမန့်ပန်နယ်အောင်မှာတကောင်ရည်နဲ့က ắt လျက်ရှိနေတယ်။ပီလာရီရ်အောက်ချင်လာလို့ပေါ့။အဲ့ဒီစပီကာတွေကိုနေရာပြောင်းချပြီးတကောင်ရည်အတန်မထွက်စေအောင်ဖန်တီးထားပြီးဟုံးပန်နယ်တစ်ခုစီကအပေါက်ကိုလည်းဖယ်ရှားထားတယ်။ စူညာဓာတ်ရွေကိုလည်း short chop ပြေးအမသားလာဆရာကကားနယ်ဝေမှာ studio ကိုဘလို့အတန်တက်ရမလဲဆိုတာပဲအဲ့ဒီ၃ခုကနေအသေးစိတ်ရှင်းလင်းထားတယ်အတန်စနစ်ကနေကောင်းတာတွေဖဲလိုက်တဲ့ခါ master ရဲ့အစ်သက်ထည့်သွင်းထားတဲ့အရာတွေကိုအပြည့်အဝ finish မရနိုင်တော့ဘူးရှင်းပြရမယ်ဆိုရင် engineer တွေဖန်တီးထားတာကသင်ကုန်အစ်သက်ကို fashion ကြကြပြုလုပ်ထားပြီး ပေါ်ပိုင်းကိုရဲကလိုအပ်တာကိုပုံမှုလွယ်ကူစေပြီးလှုံ့ရှားမှုတွေကိုလည်းအဆင်ပြေသွားစေပါတယ်။ကျွန်တော်တို့ထင်တော့လီဗာတယ်လီစကောပစ်ရိန်းက0.8လက်မထပ်တိုးလာတာဟာတတောင့်တတောင့်စိနေနိုင်စေဖို့အထောက်အကူဖြစ်စေရယ်။အောက်ခံမိုမန့်မှုကရော့ပေါ့မာစရာဟာမာတီလင်းအနောက်ဖက်ဆိုင်ထိစနစ်ကိုအစားထိုးထည့်သွင်းထားတယ်။ပုံမှုရွှရှင်တဲ့တိုးရှင်းဘင်းဖွဲ့စည်းပုံနဲ့ပေါ့။တအားလျော့သွားပေကြီးမမထိခိုက်မှုမရှိစေဘူး။ခဲရဲနဲ့အချိုးကိုတွေမှာကားကိုယ်ရဲကိုထိနှချုပ်ဖို့ခက်ခဲတယ်။စီရန်ကိုရဟက်ချ်ဘက်အော်ရဲကိုပါတူတူမိုမန့်ထားပြီး သောချောင်းနဲ့ဒီမောင်းအနေနဲ့ဂျိုတင်ခံမှန်းထားတဲ့အတိုင်းတိတိကျကျမောင်းနေခဲ့ပါရယ်။အလျားပို့တိုးတဲ့ hash ကိုလည်းတူတူပဲ깉ွယ်နိုင်နေတယ်ဆိုရပါ။စီချောင်းလက်မရွယ်ကာဘီတက်စင်ထားပြီးစီရံမှာတော့၈၈လက်မရွယ်ကိုလည်းရွေးလို့ရပါရယ်။ယာတီစုံသုံးရာဘာရီနဲ့ပါ21245နဲ့88တာယာမောင်းနေမှုကတိနေနေစိုင်းထင်းစနစ်ကအကျိုးတရားမှုရောပါပင်မဲ့လေပေါ့။ Masteri Engineer တွေဟာပူပြောပြောင်းတဲ့တာယာဘေးနียงတွေကိုအသာပေးထားပြီးထိခိုက်မှုဖြစ်လာတဲ့အခါလမ်းကြောင်းမလွဲသွားစေဖို့ကောက်ခဲ့ပေးပါရယ်။ ဆိုင်ဒေးစနစ်ကအပြောင်းလဲများတဲ့လှုပ်ရှားမှုတွေကိုလည်းတိတိတသားသားဖော်ရှားပေးပါရယ်စတီယာရင်ပြောင်းလဲမှုကတော့လည်းနည်းနည်းနှေးခွေတယ်တိသန်ကွန်ပျူတာကအရင်မျိုးဆက်၃လုံးကပါအောက်ခံတဲ့အင်ဂျင်နီယာရီရဲ့အစိုးရကားကိုပထမဆုံးမောင်းနေတဲ့ကားတိုင်းကားမောင်းသူအများစုကစတီယာရင်ကိုအလွန်ကျုံသုံးကြတယ်အချိုးအွဲမှန်ကန်မှုတော့လိုအပ်တယ်မော်စတာကမူလတွုံးပြောင်းမှုကိုပြန်ယူထားတယ်ကားတစ်ကစတီယာရင်ချိုးခွေရီဟာပုံပြီးသဘောဝါကြတယ်တွုံးထားတဲ့ပစ္စည်းတွေနဲ့တွုံးပြောင်းနှောင်းကိုထိန်းကြီးလို့ရတယ်ဒါပေမဲ့တေးကြရာကတော့ကားပီးကနေတွုံးပြောင်းမှုပို့ရလိမ့်မယ် အတော့မြို့သားလေးပါကတော့ခက်တဲ့ BMW ကနေလာတဲ့ပုံပါပဲ။ဒီပိုင်းထဲရလာတဲ့တုံပြောင်းမှုတွေမှာပြောစရာရှိတာက Mazda Ha hatchback model မှာ manual gear 6ဆက် sedan version သုံးခုလုံးမှာတော့ smart jar ရဲ့ auto gear 6ဆက်ကိုထည့်သွင်းပေးထားပါတယ်။ကားမကွေးခင်မှာ gear ကိုထိနှောင်းနိုင်မယ် sport mode ကိုမသုံးထားတဲ့ချိန်မှာအဆင်ပြေစေလိမ့်မယ်။နောက်တစ်ခုက gear 2.5 liter inline 4မြင်းကောင်ရေ186ကောင်အာတစ်မိနစ်လည်ပတ်နှုန်း6000 rpm 186ဘောင် feet to gauge ၄000 rpm ကျွန်မတို့ပြောခဲ့သလိုပဲ SkyActiv engine 2.0 liter inline 4ကဂရီအတိုင်းစွမ်းရည်ပိုကောင်းနေ Spark ignited compression ignition စနစ်ရရလာပါပဲ2010နောက်ပိုင်းအထိမရနိုင်ခဲ့ဘူး2.5 liter engine ကတကယ်လမ်းမိုင်30အရင်ကားနှုတ်ကလို့ပါပဲဇီသက်တာရဲ့ turbo charged injected ပြိုင်ဘက်တွေက Chevy Honda Hanki postcss အပကဲစိုင်းက2မိနစ်လေပန်တော့6500 ampian red line ကနီလာရယ်အရှင်ဟောမြင့်တင်မှုကအသင့်မောင်းနေမှုအတွက်အဆင်ပြေစီမှာပါအအနေဆုံးတော့နည်းနည်းတွန်အားပေးရုံပါပဲလမ်းနဲ့လေတိုးတဲ့အတံတွေကညင်သက်ပါတယ် master ကိုဗတ်ပြိုင်မောင်းနေခြင်းပဲဒီအတန်းစားတွေမှာဥဆောင်နိုင်စွမ်းရှိမှရှိဆုံးဖြတ်ရမှာပါ wi base ကိုထပ်တိုးထားခြင်းကအတွင်းကန်းကိုတော့ပိုကြီးမလာစေပါဘူးဒါပေမဲ့အနောက်ဖက်ခန်းကတော့အကောင်းဆုံးနမူနာပါရဲ့ချောင်း lambda ရှည်သူတွေအရှိနောက်ထိုင်းတဲ့အခါရှိကထိုင်းကုန်တွေကိုသွားမထီစေဘူး ကားမောင်းသူရဲ့အနေနဲ့အကျယ်ဝန်းကိုသဘောကျလိုက်မိတယ်လို့ထင်ပါတယ်။ကားမြင့်ကိုလည်းသဘောကျပါလိုက်မိတယ်။လူတိုင်းလူလို့ကကားကိုယ်ရဲ့ဒီပုံစံကိုတော့သဘောမတူဖြစ်ကြမှာပါ။ကိုယ်ရဲ့ဒီဇိုင်းမှာထင်ရှားပေါ်လွင်တဲ့ကောက်ကြောင်းမျိုးရှိနေပါဘူး။ဘေးဘက်ကိုယ်ရဲ့ဗျားတွေကအနောက်ဘက်ကိုစီစဉ်ထားတဲ့ပူခဏ်းညာဟဘောက်ဒါဟတ်ဖက်ရှင်ကိုသဘောကျပါပါတယ်။၃၅၅.၆လက်မရှိတဲ့ကားကိုယ်ရဲ့အလျားကဆီဒန်ကားကိုပိုရှိသွဲသွားစေတယ်။ကားကိုယ်ရဲ့ချိုးစားလည်းမှန်ကန်ပါတယ်။အသေးစားဆီဒန်ကားတွေကလည်းလူချင်းစရာဖြစ်ပါလိမ့်မယ်။ချောရှင်းလပ်ပါပြီးကြည့်လို့လည်းလှပါတယ်။ ဂျော့ဆာတစ်ခုကမာစရာမှာသေးသေးလေးရှိလ ιά ရဲအရှိပိုင်းကားနောက်ဖက်စီကိုဈင်းသွားတဲ့ခပ်ပြေပြေကားခေါင်မိုးစီရန်ကားဈေးက21920ဒေါ်လာဖြစ်ပြီးတော့အခြေခံ hash model အတွက်တော့2420ဒေါ်လာဖြစ်ပါတယ်။ Levi's စနစ်ဆိုရင်တော့မူရင်းဈေးမှဒေါ်လာ1900ထပ်ပေါင်းမှာပါ။ Renault Kia အတွက်စျော်ဈေးမရှိသလိုမာစရာကတဲ့အနေနဲ့ manual ကိုရွေးချယ်မယ်ဆိုရင် Titanium Premium trim level ကိုလိုလားနိုင်တယ်။အဲဒါကြောင့်28420ဒေါ်လာတတိယတစ်ခုကိုရွေးရင်ပေါ့။ ကြည့်ရတာရိုးရှင်းပါတယ်အเจ้าကတဲ့အနေနဲ့တတိထားမိပါပါ VW Golf GTI ကားဆိုရင်28940ဒေါ်လာဖြစ်ပါတယ်အဲ့ဒီဈေးနဲ့ဆိုရင်တော့ Master မှာပစ္စည်းခရီးရေပို့ရနိုင်ပါတယ် GTI ကစွမ်းရည်ပို့ကောင်းပြီးပို့လဲပို့ပါဖြတ်လက်တယ်ဒါပေမဲ့တေချာကြည့်မယ်ဆိုရင်တော့သုံးကပို့ပြီးကောင်းမွန်တဲ့ပို့တင်ရှားတယ်ခဏမြစ်တွေ့ရမယ်ဆိုရင်စတင်ရမလားဆိုတော့ကိုတတိပြုမိမှာတော့မဟုတ်ပါဘူးဒီနေ့မှာတော့ Master 3 2019ကားကို review လုပ်ပေးခဲ့ရပဲဖြစ်ပါတယ်နောက်ထပ် video တွေမှာလည်းပြည့်စုံတဲ့အားလုံးနဲ့ပြန်လည်တွေ့ဆုံခြင်းပါတယ်ရှင်